အနှစ်ခံရခြင်းတိလရှင်เจ้าမှလူเจ้าတို့ပြောင်းရွှေ့ခဲ့ရ၍ပထမတလနှစ်လ၌မူမိခင်ဤမိတ်ဆွေဖြစ်သောဆရာမကြီးသည်ကျွန်ုပ်အားအထူးတလဲဂရုစိုက်သည့်အတော်ကြောင့်เจ้าသားကြီးများသည်အငယ်ဆုံးเจ้าသားဖြစ်သောကျွန်ုပ်အားနိုင်ချက်ကလူပြုမူရန်မဝင်ကြခြင်းအတန်ငယ်ကြလက်သောဆရာမကြီးနှင့်၎င်းအိမ်သားများသည်ကျွန်ုပ်အားအထူးတလဲဂရုတဆိုင်အကာအကွယ်မပေးကြတော့ဘဲရှိရတွင်ကျောင်းသားကြီးများသည်ကျွန်ုပ်အားတစတစအနိုင်ကျင့်လာကြလေတော့သည်ကျွန်ုပ်မှာငယ်စဉ်ကအခြားကျောင်းသားကလေးများထက်သူတစ်ပါးကအနိုင်ကျင့်ခြင်းစရာရုပ်လက္ခဏာမျိုးပါရှိသည်မထင်ကြည်ပြင်းလာသောအခါတွင်မှရှိခြင်းလည်းရှိမည်အသက်အငယ်ဆုံးဖြစ်ခြင်းနှင့်အိမ်ဝေးသောကျောင်းသားကလေးဖြစ်ခြင်းသည်သာလျှင်ကျောင်းသားချင်းနှိမ့်ဆက်စေခြင်းမို့အကြောင်းများဖြစ်သည်ချင်း၏။ကျောင်းအနီးအပား၌နေကြသောကျောင်းသားကလေးများမူကားကျောင်းသားချင်းတွင်နေအိမ်သို့ပြန်သွားရန်အချိန်ရကြသဖြင့်ကျောင်းသားကြီးများ၏အနိုင်ကျင့်ခြင်းမှတတ်သားရာရကြလေသည်။ကျွန်ုပ်မူကားကျောင်းသားချင်းတွင်ရွံ့နယ်အုပ်ကလေးထဲမှစားစရာကလေးများကိုဖွင့်စားပြီးနောက်သူတို့ဤအိမ်များမှာပြန်ရောက်လာကြသောကျောင်းသားများနှင့်ကလေးတို့ဘာဝကစားကြလေရာကျွန်ုပ်မှာအသက်ငယ်သေးတော်လဲကလေးတို့ဤကစားခြင်းမျိုး၌အတော်ကျင်လေ၏ဥပမာပေတီဂေါ်လီပြကြလျင်လဲအတော်လက်ဖြောင်း၍ကျွန်ုပ်ထက်ကြီးသောကျောင်းသားများကိုပင်နိုင်အောင်ပြစ်နိုင်၏ဤတွင်ကျောင်းသားကြီးများကမြင့်ကြ၍မြင့်မရလည်းရင်လူယူကြ၏စီတန်းကုန်းတန်းထွေပြင်းကြလည်းရင်လဲအခြားကျောင်းသားကြီးများထက်ကျင်လေ၍ဒိုးကိုစီးနှင့်နီးကပ်အောင်ခင်းနိုင်ပြီရာကျောင်းသားကြီးများသည်ကျွန်ုပ်၏ဒိုးကိုတိုက်ပြစ်ကြ၏မရလည်းလက်ဖြင့်တိုင်၍ရွှေပြစ်ကြလေသည်ပထမ၌ကျွန်ုပ်သည်ဆရာမကြီးအားတိုင်လေရာတစ်ကြိမ်နှစ်ကြိမ်တွင်ဆရာမကြီးသည်မြစ်သူများကိုစုံမ၏ထိုနောက်တွင်မူကားကျွန်ုပ်အားအတိုင်အတော်ထူသည်ဆိုကားအရေးမယူတော့သည်သာမကတိုင်ရင်လာတော့ကျွန်ုပ်ကိုပင်စီး၍ရိုက်လေတော့သည်မခက်ပါလောကျွန်ုပ်မှာမကစားပဲလဲမနေနိုင်ကစားမိပြန်ရင်လဲအခါတိုင်းပင်အညစ်ခံရ၍ဆရာမကြီးအားတိုင်မြန်မာတော့လဲကျွန်ုပ်သာနှင့်အရိုက်ခံရတော့သည်